မင်္ဂလာပါရှင်ကျွန်မတေကွာပါဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ Impact 94 P ဘင်္ဂလားပင်လယ်ကိုအနောက်တောင်ပိုင်းကိုဝင်ရောက်လာပြီးဆွဲချောင်းကိုဖော်ပြပေးပါမယ်။မိုးရသာတုတေတီ online ကတော့ဒီနေ့နိုဘာလ14ရက်နေ့မိုးလယ်2နာရီ10မိနစ်ချိန်မှာကုလိုထုတ်ပြန်ခဲ့ပါတယ်။နိုဘာလ14ရက်နေ့နေ့လယ်ပိုင်းမှာ Impact 94 P ဟာဘင်္ဂလားပင်လယ်ကိုအရှေ့တောင်ပိုင်းကိုဝင်ရောက်လာပြီးဖြစ်ကြောင်းတွေ့ရပါတယ်။အခုချိန်ထိတော့တိတိတသာအားကောင်းလာတာမတွေ့ရသေးသလိုလမ်းကြောင်းပြောင်းသွားမယ့်အခြေအနေလည်းမတွေ့ရသေးပါဘူး။မြန်မာနိုင်ငံပေါ်တက်ရောက်မှုမိုးများနိုင်တဲ့အခြေအနေဟာ GFS နဲ့ ECNWF တို့ရဲ့ချုပ်တင်ခန့်မှန်းချက်တွေအရချင်းပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတွေမှာမိုးရေချိန်က100မီလီမီတာအောက်ကွာခြားချက်ရှိတယ်လို့ဆိုပါရယ်။ဘဲမော်ရဲ့ခန့်မှန်းချက်ကပိုပြီးတော့တိကျနိုင်မလဲဆိုတာတော့မသိရသေးဘူးလို့လည်းဆိုပါရယ်။ GFS နဲ့ ECNWF မော်ရဲ့နှစ်ခုစလုံးရဲ့မိုးရေချိန်ချုပ်တင်ခန့်မှန်းချက်တွေဟာရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်ကချင်ပြည်နယ်တောင်ပိုင်းမကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းနဲ့ရှမ်းပြည်နယ်တွေမှာနေရာတချို့မိုးထစ်ချုံရွာပြီးတော့မိုးများနိုင်တယ်လို့ဆိုပါရယ်။ချင်းပြည်နယ်နဲ့တိုင်းနယ်မှာတော့မိုးရွာပါမယ်။အသင်တင်းလောက်သာရွာသွန်းပြီးတော့မိုးနည်းမယ်လို့လည်းဆိုပါရယ်။ဒါအပြင်ဘင်္ဂလားပင်လယ်ဩမှာဖြစ်လာတဲ့လေပြင်းအားနဲ့ရောင်းဝန်အခြေအနေကိုအိန္ဒိယမိုးလေဝသဌာနနဲ့မြန်မာမိုးလေဝသဌာနတို့ကလည်းပဲတရားဝင်ကြေညာခဲ့ပြီးဖြစ်ပါတယ်။ JTWC ဘက်မှာတော့ Impact 94B နဲ့စောင့်ကြည့်ရမယ့် system name ကိုတော့အမည်ပေးထားစေလို့ဆိုပါတယ်။အခုလေပြင်းအားနဲ့ရောင်းဝန်ရဲ့တရားမှုကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းမန္တလေးတိုင်းအထက်ပိုင်းတွေမှာမိုးများနိုင်တဲ့အကြောင်းဖော်ပြခဲ့ပြီးလည်းဖြစ်ပါတယ်မိုးနဲ့လေအခြေအနေပြောင်းလဲမှုရှိရင်တော့ထပ်ပြီးဖော်ပြပေးအောင်မယ်လို့လည်းမိုးလေဝသသုတေသီအွန်လိုင်းကကြိုတင်အသိပေးခဲ့တာဖြစ်ပါတယ်ဒါအပြင်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကလည်းလေဖြစ်အားနဲ့ရောင်းဝန်အခြေအနေကိုဖော်ပြလာခဲ့ပါတယ်2023ခုနှစ်နိုဘာလ14ရက်နေ့ဒီနေ့မြန်မာစံတော်ချိန်မိုးလဲ2နာရီချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်2နာရီခွဲချိန်တိုင်းထွားချက်တွေအရဒင်္ဂါပင်လေကိုအရှိတောင်ပိုင်းနဲ့တကောင်းတဲ့ဆက်ဆက်လျက်ရှိတဲ့ကပ်ပလီနီကပ်ပလီနီကိုဘာကျောင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရောင်းဝန် low pressure area ဟာဆက်လက်တည်ရှိပါတယ်။အဆိုပါလေပြင်းအားနဲ့ရောင်းဝန်ဟာအနောက်မြောက်ဘက်ကိုရွေ့ရှားနိုင်ပြီးတော့ပုံမောအားကောင်းလာကနိုဘာလ15ရက်မနက်ဖြန်မှာတော့ဘင်္ဂလားပင်လယ်ကိုအနောက်အလယ်ပိုင်းမှာမွန်းနိုင်ငယ် depression ဖြစ်ကိုရောက်ရှိပါမယ်။ဒီနောက်မှာတော့အနောက်မြောက်ဘက်ကိုရွေ့ရှားနိုင်ပြီးနိုဘာလ16ရက်နေ့မှာတော့ဘင်္ဂလားပင်လယ်ကိုအနောက်အလယ်ပိုင်း Antarctic ကမ်းလွန်မှာအားကောင်းသောမွန်းနိုင်ငယ် deep depression ဖြစ်ကိုပုံမောအားကောင်းလာပြီးအဲ့ဒီကနေတဆင်မြောက်အရှေ့မြောက်ဘက်ကိုပြန်ခွေ့ပြီးတော့နိုဘာလ18ရက်နေ့မှာတော့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းအော်ရီတကန်လွန်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလ14ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုပေါ်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုင်းထွားချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာအနှံ့ပြား3နာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေရာချင်းချင်းနဲ့ဘူတိုင်းဒေသကြီးရောက်တိုင်းဒေသကြီးအေရတိုင်းဒေသကြီးကယားပြည်နယ်နဲ့မိုးပြည်နယ်တွေမှာနေရာကွက်ကြားမိုးထစ်ချုံရွာခဲ့ပြီးကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သင့်တဲ့ဖြစ်ထွန်းခဲ့ပါတယ်ညအပူချိန်တွေဟာနေပြည်တော်မကွေးတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာနိုဘာလရဲ့ပြင်းမြအပူချိန်တွေထက်1ဒီဂရီစင်တီဂရိတ်နဲ့အေရတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တွေမှာနိုဘာလရဲ့ပြင်းမြအပူချိန်တွေထက်3ဒီဂရီစင်တီဂရိတ်ကနေ4ဒီဂရီစင်တီဂရိတ်ထိပိုခဲ့ပြီးတော့ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနိုဘာလရဲ့ပြင်းမြအပူချိန်ကသာရှိခဲ့ပါတယ်ထူးခြားတဲ့ညအပူချိန်တွေဟာဟာခမြို့မှာ9ဒီဂရီစင်တီဂရိတ်ပူတောင်မြို့နယ်တိတိမ်မြို့မှာ10ဒီဂရီစင်တီဂရိတ်စီနဲ့မချမ်းဘောမြို့နယ်တွန်းဆန်မြို့မှာ12ဒီဂရီစင်တီဂရိတ်စီတွေဖြစ်ကြပါတယ်မသားပါရမွေးချိန်တွေဟာကိုကိုကျုံမြို့မှာ 1.58 လက်မပေါင်းမြို့မှာ 3.6 ခွန်လက်မနဲ့ကွာတောင်မြို့မှာ 3.4 ခွန်လက်မတွေဖြစ်ကြပါတယ်ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထားချက်တွေရတော့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းနဲ့၎င်းနဲ့ဆက်ဆက်လျက်ရှိတဲ့ကပ်ပလီနီကိုဘာကျွန်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရောင်းဝန် low pressure area ကဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းအားနဲ့ရောင်းဟာအနောက်မြောက်ဘက်ကိုရွေ့ရှားပြီးတော့ပုံမအားကောင်းလာနိုင်က15ရက်17လ2023ရက်နေ့မှာတော့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာမွန်းနိုင်ငယ်ဖြစ်ကုန်ရောက်ရှိပါမယ်။ဒီနောက်မှာတော့အနောက်မြောက်ဘက်ကိုရွေ့ရှားပြီးတော့နိုဘာလ16ရက်မှာဘင်္ဂလားပင်လယ်အနောက်အလယ်ပိုင်း Antarctic ကမ်းလွန်မှာအားကောင်းသောမွန်းနိုင်ငယ်အဖြစ်ကိုပုံမအားကောင်းလာနိုင်ပြီးဒီကနေ့တန်စင်မြောက်အရှေ့မြောက်ဘက်ကိုပြန်ခွေ့ပြီးတော့18ရက်17လ2023ရက်နေ့မှာတော့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းအော်ရီတာကမ်းလွန်ကိုရောက်ရှိမယ်လို့ခန့်မှန်းထားပါတယ်။ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ကိုမှတိမ်သိမ့်တဲ့ကနေတိမ်ထူထပ်နေပါတယ်။မနက်ပိုင်းမနက်ချိန်ထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တွေမှာတိမ်သိမ့်တဲ့ဖြစ်ထွန်းပါမယ်။မွေးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊ပြည်တိုင်းဒေသကြီးတဲ့နိုင်တိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြားငုံတက်ကြုံရွာပါမယ်။ရွာရအောင်80ဖြစ်ပါတယ်။မြမပင်နယ်မြမလှိုင်းတဲ့တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရံတချောင်းနဲ့ကန်းလွန်ပင်နယ်ပြင်မှာ9ဘေကနေ9ဘေကရှိပါမယ်။နောက်နေ့အတွက်ခံမှန်းကြတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးအခွေတိုင်းဒေသကြီးရှမ်းပင်နယ်ချင်းပင်နယ်နဲ့ရခိုင်ပင်နယ်တွေမှာနေရာကွက်ကြားကနေနေရာကျဲကျဲငုံတက်ကြုံရွာပါမယ်။
ီမီတော့နဲ့နေထိုင်အတွက်ကတော့မြက်ပိုင်နဲ့ချိန်လေးခံမှန်းကြာနေရကွက်ကြားကနေမိုးနဲ့ငယ်ထစ်ချုံရပါမယ်ကျောင်းရံတော့60ဖြစ်ပါတယ်။ရှောင်းမျိုးနယ်နေထိုင်အတွက်ကတော့မက်ဘမက်ချိန်လေးခံမကြဟန်နေရာကွက်ကြားမှုတစ်ချုံရပါမယ်။ကျောင်းရံတော့60ဖြစ်ပါတယ်။မန္တလေးမြို့နယ်နေထိုင်အတွက်ကတော့မက်ဘမက်ချိန်လေးခံမကြဟာတိမ်သိမ့်တယ်ဖြစ်တော့ပါမယ်ရှင်။အော်တိုဘာလ28ရက်နဲ့29ရက်နေ့တွေမှာရှောင်းကုန်းတိုင်းမှာမိုးကြီးမယ်လို့မြို့သားဆူဆူဆန်သတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြို့သားဆူဆူဆန်ကတော့ဒီနေ့အော်တိုဘာလ26ရက်နေ့တနားရီ58မိနစ်အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။2023ခုနှစ်အောက်တိုဘာလ28ရက်နေ့ကနေ30ရက်နေ့ထိရန်ကုန်တိုင်းအေရီတိုင်းပဲခူးတိုင်းဒေသကြီးတွေမှာမိုးရွာသွန်းနိုင်တယ်လို့ဆိုပါရတယ်။အောက်တိုဘာလ28ရက်နေ့29ရက်နေ့တွေမှာတော့ရန်ကုန်တိုင်းမှာမိုးကြီးမယ်လို့ဆိုပါရတယ်။နောက်24နာရီအတွင်းမှာလည်းကချင်ပြည်နယ်ကြီးဒေသတခုလုံးမှာမိုးများစွာရွာသွန်းနိုင်တယ်လို့လည်းဆိုပါရတယ်။2023ခုနှစ်အောက်တိုဘာလ31ရက်နေ့နဲ့နိုဝင်ဘာလ1ရက်နေ့တွေမှာတော့မကွေးတိုင်းနဲ့ပဲခူးတိုင်းအစီပိုင်းမိုးရွာနိုင်ပြီးတော့ပဲခူးတိုင်းအနောက်ပိုင်းအေရီတိုင်းရှောင်းတိုင်းဒေသကြီးတွေမှာစွားရှိတ်သိမ့်ချိန်ဖြတ်မိုးအံ့ရဲ့သတိရှိကြဖို့မိုးလေဝသဆူဆူဆန်ကသတိပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ26ရက်နေ့ဒီနေ့မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဒီနေ့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းမှာအရှိတောင်တွေတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအရှိလေတွေတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အခြေအနေဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်မြေမှာတိမ်သိမ့်တဲ့ဖြစ်ထွန်းနိုင်ပါတယ်။အိန္ဒိယနိုင်ငံအနောက်လယ်ပိုင်းပေါ်မှာရှိတဲ့နေဖြစ်အာမျဆင်ဟာဆက်လက်နေရာယူထားပါတယ်။ထူးခြားချက်ဟာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာရှိတဲ့မုန်တိုင်းငယ်ဟာဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုဖြတ်ကျော်ဝင်ရောက်နိုင်ပြီးနောက်18နာရီအတွင်းမှာပြည့်ပြည့်သွားနိုင်ပါတယ်။မိုးချင်တွေဟာမွန်ပြည်နယ်သတင်းနိုင်အတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာကျကျနဲ့ကြံသေးသားတွေမှာနေရာကွက်ပြီးတော့မူရနိုင်ပါတယ်။မခိုင်ကင်မရာဘက်မှာအနောက်ဘက်ကနေဟာတနာရီကို10မိုင်ကနေ15မိုင်ကတိုက်ခတ်နိုင်ပြီးလိုင်းကြည့်ပါတယ်။မော်မကွေးနယ်တရင်းနိုင်ကံရံမှာတော့အရှိမြောက်ဘက်ကနေဟာတနအီကို9မိုင်ကနေ10မိုင်ကထိတိုက်ခတ်နိုင်ပြီးနိုင်တဲ့ရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ26ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မလို့တာတရင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်ငင်းငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်မှာတိမ်သိမ့်တဲ့ဒိတ်ထူထပ်နေပါတယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမရီတိုင်းဒေသကြီးနဲ့ကိုတိုင်းဒေသကြီးမှာတိမ်သိမ့်တဲ့ဖြစ်ထွန်းပါမယ်။နေပြည်တော်ကိုတိုင်းဒေသကြီး၊အရာဝတီတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်း၊ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာကွက်ကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကျကျမှုတစ်ချုံရပါမယ်။ရွာရင်ရှောင်းလုံး80ဖြစ်ပါတယ်။မြမပင်နယ်ပြည်မှာလှိုင်းနေငယ်ကနေလှိုင်းသိမ့်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရဲတရှောင်းနဲ့ကမ်းတော်ပင်နယ်ပြည်တွေမှာနေပြည်ကနေခုနှစ်ပြည်ကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျဲကျဲကနေနေရာဆိတ်ဆိတ်မှုတစ်ချုံရပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်တော့ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမှုတစ်ချုံရနိုင်ပါတယ်။ကျွမ်းရံရံ60ဖြစ်ပါတယ်။ရောင်းမျိုးနဲ့အနီးတစ်ဝိုက်တော့ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမှုတစ်ချုံရပါမယ်။ကျွမ်းရံရံဖြစ်ပါတယ်။နယ်လေးမျိုးနဲ့အနီးတစ်ဝိုက်တော့ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်သိမ့်တဲ့ဖြစ်ထွန်းပါမယ်ရှင်။အော်တိုဘာနတတိယဆယ်ရက်ဘက်အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့အော်တိုဘာနဒုတိယဆယ်ရက်ဘက်အတွင်းမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့နေပြည်တော်နဲ့ရှုံဟာအော်တိုဘာနတတိယဆယ်ရက်ဘက်အတွင်းမှာမုန်တိုင်းငယ်ဖြစ်ကိုပုံမအားကောင်းလာနိုင်ပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာတိမ်သိမ့်တဲ့ကနေတိမ်ထူတဲ့နိုင်ပါတယ်။မိုးရွာသွန်းမှုအခြေအနေကတော့ပဲခူးတိုင်းဒေသကြီး၊ရောက်တိုင်းဒေသကြီး၊အီရီတိုင်းဒေသကြီးတဲနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာရွာသွန်းမြစ်ထက်ပုံမှန်ရွာသွန်းနိုင်ပြီးစကိုင်းတိုင်းဒေသကြီးနဲ့ကချင်ပြည်နယ်မှာရွာသွန်းမြစ်အောင်ကျော်နေနိုင်ကနေပြီးတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရွာသွန်းမြစ်ကံဝတ်တစ်ချုံရနိုင်ပါတယ်နေပြီးတော့ကိုးတိုင်းဒေသကြီးရောက်တိုင်းဒေသကြီးအရောက်တိုင်းဒေသကြီးတဲနိုင်တိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာ9ရက်ကနေ9ရက်ကနေစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်မှာ2ရက်ကနေ4ရက်ခန့်မိုးထစ်ကြုံရွာသွန်းနိုင်တယ်လို့ဆိုပါရယ်ဆက်လက်ပြီးတော့အော်တိုဘာလတတိယဆင်းရဲဘက်အတွက်မြေချင်းနေခံမှန်းချက်တွေကိုဖော်ပြပေးပါမယ်အရာရင်းမြေဟာမြေချင်းသားမျိုးပမောမျိုးရွှေကုံမျိုးနဲ့ကတာမျိုးတွေမှာတော့၃ပေကနေ၄ပေကနေတပိတ်ချင်းမျိုးမန်းလေးမျိုးစကိုင်းမျိုးမြင်းမျိုးပခုံးကုံမျိုးညောင်မျိုး၆မျိုးမင်းမျိုးမကွေးမျိုးအောင်လန်းမျိုးပြင်းမျိုးစိတ်တာမျိုးဟိဒရာမျိုးနဲ့ဇနုမျိုးတွေမှာတော့9ပေကနေ9ပေကလက်ရှိအရင်ဘက်တယောက်ကြာဆင်းလာနိုင်ပါတယ်။ချင်းရင်းမြေဟာတော့ခန်းလေးမျိုး၊ဟုံးလေးမျိုး၊ဖောင်းပြင်းမျိုး၊မော်လိုက်မျိုး၊ကလေးဝမျိုး၊မြင်းကင်းမျိုး
အနည်းမျိုးနဲ့မူလမျိုးတွေမှာ၃လကနေ၅လကလက်ရှိရင်းမှတ်တဲ့အောင်ကြာဆင်းလာနိုင်ပါတယ်။မြစ်တာမြေရာကလေးမျိုးမှာ၃လကဒုံထောက်ရီမြေရာတီဘောမျိုးရှိစားရန်နဲ့မြင့်ငယ်မျိုးမှာ၂လကနေ၆လကစစ်တောင်းမြေဟာတောင်ဝမျိုးနဲ့မာရောင်မျိုးတွေမှာတော့၄လကနေ၅လကရွှေချင်းမြေရာရွှေချင်းမျိုးမှာ၁လကပဘုံမြေဟာဆောင်းတို့မျိုးနဲ့ပဘုံမျိုးမှာတော့၁လကနေ၃လကတန်လူမြေဟာဖန်မျိုးမှာ၃လကတောင်ရင်မြေဟာမြားရီမျိုးမှာ၁လကခွဲကမုံမြေဟာငတိုင်းကြောင်မျိုးတာဘောင်းမျိုးနဲ့အသိမျိုးတွေမှာတပေခွဲကန်းကနေနှစ်ပေခွဲကန်းတို့မြင့်ရာမုံမင်းမျိုးမှာတပေခွဲကန်းကရတန်မြင့်ရာပလဝမျိုးနဲ့ကြောက်တော်မျိုးမှာပေဝက်ကနေနှစ်ပေကန်းမြင်းလို့မြင့်ရာမြောင်မျိုးမှာပေဝက်ကနေဘင်းမြင့်ရာဘင်းလေးမျိုးမှာနှစ်ပေကန်းလက်ရှိရင်မှတ်တဲ့အောင်ကြာစင်လာနိုင်ပါရဲ့ရှင်